လောကကြီးကချိုးတော့ချိုးသားကွာတကူကြီးတကာရသမားဆိုတော့ပြောစရာကြီးကဲဘာပဲဖြစ်ဖြစ်လေးနေ့စဉ်သွားနေကြအလုပ်တော့သွားရအောင်ပါဟေးဟာဘာလို့သွားတော့မနော် အော်အေးတာယူဆိုင်သွားအောင်နော် ဟုတ်ပါ အလောက်ကလည်းနားလို့မရဘူးမိမလည်းယူတော့မှဆိုတော့နောက်ဆို2ယောက်ဖြစ်ပြီပတ်စံပူရှိုင်ပူစုမရမှာပါဒီကလေးလေးကောက်ရထားတဲ့အကြောင်းကိုငါတငယ်ချင်းနေစီတော့ပြောမှကောင်းမယ် ဟဲ့မင်းနဲ့မင်းလည်းမလည်းခလေးနဲ့ဘယ်ခေါ်လာလဲ ခေါ်လာတာမဟုတ်ဘူးကွာငါကောက်ရလာတာကလေးလေးကချစ်စရာတယ်ချင်း အေးဟုတ်ပါကွာခလေးလေးကချစ်စရာလေးဒါနဲ့မင်းမွေးသိပြီးပါလား မွေးကြီးမတည်သေးဘူးကွာငါမင်းစီကိုအရင်လာတာ အေးအဲ့ဒါငါမွေးတော့ပြောအောင်ကွာ အေးငါမွေးစီသွား မင်းနဲ့ဖို့ဘယ်သွားမလို့လဲကွာလက်ထက်မှာလည်းကလေးလေးနဲ့ပါလား အောင်ငါတို့မင်းစီပဲလာတာ အေးလာထိုင်လာခိုင်းကြီးစားပြောပါဦး တိုင်းလေးကအတီးလို့ကွာငါအလောက်ကပြန်လာဒီကလေးလေးကိုကောက်ရလာတယ်ကလေးလေးကလည်းသမီးမင်းကလေးဖြစ်နေတယ် ကလေးလေးကချစ်စရာလေးပဲငါပေးချင်ပါဦး ဟောထားလိုက်ပါကွာငါပဲချီထားလိုက်ပါ မင်းဒီကလေးကိုမင်းတို့တည်းမွေးလို့ဖြစ်ပါမလားကွာ ဟုတ်တယ်မွေးရငါလည်းအဲ့ဒါကြီးပြောချင်နေတာမင်းနဲ့တယောက်တည်းဒီကလေးရဲ့ရှေ့ကြီးကိုမင်းတို့ဘယ်လိုလုပ်မလဲ မင်းနေမင်းအလုပ်လုပ်သွားရင်ဒီကလေးကိုဘယ်နဲ့ထားခဲ့မှာလဲမင်းတော့ကြော်တဲ့သမားတွေကွာ ဘယ်လိုပဲဖြစ်ဖြစ်ကွာဒီကလေးကိုငါရအောင်ပြီ အမင်းဖြစ်တယ်လို့မွေးလို့မရဘူးမင်းနဲ့မင်းနာမှာသမီးလေးနဲ့တူနေပုံကဆုံးဖြတ်လိုက်ပြီ ငါလည်းသမီးလေးနဲ့မင်းနဲ့တူနေဖို့ဆုံးမလိုက်ပြီကွာ မလုပ်ပါနဲ့ကွာမင်းကမကြခင်မှာမင်းရဲ့သမီးလောင်းလေးနဲ့လက်ထက်တော့မှာပဲငါတို့နဲ့အတူနေဖို့မဖြစ်ပါဘူးကွာ ငါလည်းငါမိသားစုကငါနားလည်အောင်ပြောပြီးတော့မင်းနဲ့တူတူနေဖို့ငါဆုံးဖြတ်လိုက်ပြီတကယ်ချင်းရ မဟုတ်ပါဘူးကွာဒီကလေးကငါကောက်ရတာဒီကလေးကိုငါပြီးပြီးဆောင်းချောက်ပြရတယ်ကွာ ငါတို့ကဆုံးဖြတ်ပြီးပြီကွာဒီကလေးနဲ့တူတူနေဖို့မင်းငါ့ကိုဘယ်တော့မှညှင်းလို့ရလို့လဲကွာ ငင်းလို့မရတော့လဲသမီးလေးကဖေဖေတောင်းရောက်နေဆိုတော့ပျော်စရာကြီးပေါ့ကွာ ဟွာတောင်းနားလည်ပြီလို့ဖောက်တာတကယ်ကျေးဇူးတင်ပါတယ်ခုမူစားမင်းသမီးလေးနားမှာပြည်သက်ချင်းမြတ်တာနဲ့တသက်လုံးဆောက်ရှောက်ခွင့်ကိုပေးတယ်ပေါ့ဒါတကယ်ကျေးဇူးတင်ပါတယ်ကွာ ရပါတယ်သားရဲ့အဖွားနားလဲပါတယ်အခုဆိုရင်အဖွားဘေးမှာတားညီလေးလည်းရှိနေတာပဲငါသားဘွားကိုအေးအေးဆေးဆေးဖြစ်လာအဖွားအတွက်ကတော့စိတ်ချဟုတ်လား အဲ့ဆိုကွာတ
တောက်ဖွင့်ပြအောင်နော် အေးပါသားရဲ့အေးပါ အခုတော့ငါတို့မင်္ဂလာဆောင်တော့မဲ့ရွေချက်လေးကိုဖျက်ပြီးတော့ငါ့ကိုလက်ခွဲပေးတဲ့အတွက်ကျေးဇူးတင်ပါတယ်ငါတို့သမီးလေးနားမှာပဲပေးဆက်ရှိမြတ်တာနဲ့တသက်လုံးရှိနေမှာပါအိမ်အောင်ပြုဖို့ဆိုတော့လေဘယ်တော့မှဖြစ်လာမှာမဟုတ်တော့ ရပါတယ်အခုအစကတည်းကညီမနားလဲပေးပြီးသားပါညီမရဲ့နားလဲမှုတွေကအခုပေါ်မှာဘယ်တော့မှပျောက်ပြဲသွားမှာမဟုတ်ပါဘူးဒါဆိုညီမကိုသွားခွင့်ပြုအောင်နော် ကိုမောနေပြီလား မမောပါအောင်တဲ့ရဲ့ အဲ့ဒါသမီးတော့စားကြမယ်လေ တော့မလဲ လမပေါ်ခါကတော့လမပေါ်မျောတဲ့လင်းနာဤခိုးပြီးလမ မင်းဘာမှလို့ဖြစ်နေတာကွာ ဟာဘာမှမနာလို့တရားမလို့ရအောင်မင်းတို့တနာယူမဟုတ်ဘူး ငါလို့ရှာလေ အလုပ်ဟဲ့ကွာမရှာဘူးကွာမဗလားတနာယူတော့ကောင်ခံစမ်းမင်းတို့တွေတမီလေးအပေါ်အဲ့ဒီလောက်ကြီးပေးဆက်စရာမလိုပါဘူးကွာမင်းတို့လည်းမင်းတို့တွေရွေးချက်ထားတဲ့ဘဝရရှိသေးတယ်လေကွာတမီလေးရဲ့အပေါ်မှာပေးဆက်ခြင်းမေတ္တာနဲ့ငါတယောက်တည်းပဲပေးဆက်ပြရတယ် အဲ့လိုမပြောနဲ့လေတကယ်ချင်းอ่ะဒီသမီးလေးမင်းဘွားတဲ့ဝင်လာတွေကမလုပ်ဘွားတဲ့ဝင်လာနဲ့တူတူပဲလေတကယ်ချင်းอ่ะ အဲ့နဲ့ငါတော့တငယ်ချင်းဆိုပြီးမြမိသားစုတွေလိုပဲလေဒါမှဆိုပြစ်ဆက်အစင်းနဲ့မှာပဲတငယ်ချင်း ဒီလိုဆိုလဲတမီးလေးရဲ့ဘဝတွေငါတို့တွေအတူတူပေးဆက်ကြမယ် ဒါဝတကယ်ချင်းอ่ะ ဟဲ့မင်းနေမွေးမပါဘူးလားဟဲ့ မပါခဲ့ဦးမမလေးငွေရအိမ်မှာဟိုကလုပ်ငန်းလေးတွေနဲ့ကျန်းနေကြလို့မမလေး ဩအေးပြန်မွေးဖို့လက်ကလေးထုတ်သွားလိုက်အောင်နော် ဟုတ်ကဲ့မမလေးဟုတ် အေးလောက်ကြိုးသားလောက်ကြနော် အလေးမဲ့ကလေး ခါလေးမဲလာသွားပြီအမလေးဟုတ်ပါကလေးကနှုတ်စားနေကွာမွေးနှုတ်လိုက်ခွန်းလာရော ဘိုးကြီးကလေးနှုတ်ပဲဝေးကလေးကနှုတ်စားနေပြီကွာ လာပါဗျာဖေးလာပါဗျာ အေးနှုတ်ဘူးလာပြီ မင်းလည်းကြားတော့ကွာ သမီးရဲ့နိုနို ကလေးလည်းမနိုးဝိတ္တရလည်းလျှော်ရအောင်ပါကွာရောဒီဝိတ္တမင်းသားလျှော်ရမင်းသားအမေနန်းလို့လားဝေးလို့ ငါတို့ကြော်ရမယ် အေးသမီး သမီးကြောက်သွားတော့မယ်မဟုတ်ဘူး အေးပေးမှာပေါ့ဦး